မင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့တော့ပရိသတ်များအတွက်ရည်သူမချန်ရဲ့လျှို့ဝှက်ချက်ဆိုတဲ့ပင်လယ်ပြင်မုတ်ဆိုးရဲ့လျှို့ဝှက်စွန်စားကံဝတ္ထုဇာတ်လမ်းလေးကိုအသံထွက်ဇာတ်လမ်းအဖြစ်နဲ့တင်ဆက်ပြီးသွားမှာဖြစ်ပါတယ်ခင်ဗျာစာရေးဆရာကြီးဖိုးကျော်ရဲ့ရည်သူမချန်မှာလျှို့ဝှက်ချက်ဆိုတဲ့ဝတ္ထုဇာတ်လမ်းလေးကိုနားဆင်ခံစားကြည့်ကြပါဦးနော်တဏီတော်လမှုတန်းစီကဘုတ်ဤတန်တက်တဲ့ကိုကြားလိုက်ရပါတယ်။ဘုတ်ငှက်တီဟာဒီရေတက်ချိန်ဒီရေကျချိန်ဆိုရင်နေ့စဉ်အချိန်မှန်မှန်ဤတက်ပါတယ်။ဒါကလည်းဘုတ်ငှက်တို့ရဲ့တဘာဝတောသူတောင်သားများရဲ့သင်္ကေတတစ်ခုဖြစ်ပါတယ်။ဘုတ်ဤတန်ကြားလိုက်ရကလေးကဆံရဟာကနုကမငုတ်သားရန်ပြင်ဆင်ပါတယ်။တက်တချောင်းနဲ့နန်းဝင်းပတိတို့ကိုယူပြီးချောင်းပေါက်ဘက်ကိုဆင်းလာပါတယ်။အုံးစိတ်မှာဆံရရဲ့လှေငယ်ရှိပါတယ်။ဒီနေ့တော့ငါနောက်ကျနေပလားဆိုတဲ့အတွေ့အကြုံသူ့ရဲ့ခြေလှမ်းကြီးတွက်နေပါတယ်။အုံးစိန်နာကလှေငယ်ကိုကျိုးဖြီးပြီးမြေပေါက်ဘက်ကိုတအားလှော်ခတ်လာပါတယ်။ငယ်ရဲ့ကြောက်ဆောင်နာရောက်တဲ့အခါတော့စိန်မောလူမောဖြစ်သွားခဲ့ရပါတော့တယ်။ငယ်ရဲ့ကြောက်ဆောင်နာတဝိုင်မှာသူ့ထက်ဥစွာရောက်နေတဲ့ကနုကမငုတ်သမားအများအပြားကိုအနှံ့ပြားတွေ့မြင်ရပါတယ်။နေရာကောင်းမှန်သမျှကနုကမငုတ်ရရနိုင်တဲ့ကြောက်တန်းကြောက်ပြင်းမှန်သမျှစောစောကရောက်နေတဲ့သူတွေကအပိုင်စီးထားကြပြီးဖြစ်ပါတယ်။မြေပေါက်ကနေဝင်လာတဲ့လေကိုအစုတ်သေးကိုတအားရှူသွင်းလိုက်ပြီးရှည်လှားတဲ့တက်မာကိုပင်ပန်းကြီးစွာချလိုက်မိပါတယ်။အကြည့်ကတော့ငယ်ရဲ့ကြောက်ဆောင်နာတဝိုက်ဝေ့လည်နေပါတယ်။ဟိုနေရာဒီနေရာကိုအကြည့်ရောက်နေပါတယ်။သူယခင်လေးတွေကယာဘူးငုံဖူးတဲ့တနေရာရာမှာများကြံနေသေးသလားလို့ကြည့်ချင်းဖြစ်ပါတယ်။ဘယ်နေရာမှတော့မကြံတော့ဘူး။အလုံးသောနေရာကောင်းတွေဟာသူ့လိုပဲကနုကမငုံသမားတွေနဲ့ပြည့်နှက်လို့နေပြီးဖြစ်ပါတော့တယ်။ရည်သူမချိန်ဘက်ကိုဆက်တက်ရရင်ကောင်းမလားလို့ဆံရတွေးပါတယ်။ရည်သူမချိန်မှာသွားငုံရင်တော့ကနုကမအနေနဲ့အများဧကံမှုချရမှာပဲဖြစ်ပါတယ်။ဒါပေမဲ့လည်းဆံရရဲ့ရင်ထဲနည်းနည်းတော့ထိတ်လန့်ပါတယ်။ရည်သူမချိန်ဟာတော်တော်တနံအတွေ့အကြုံရှိသူများကနုကမသွားမငုံရဲကြပြီ။ဒေတာအခေါ်နှက်ကြီးတယ်လို့အလုံးကအတိအမှတ်ပြုထားကြလို့ဖြစ်ပါတယ်။ရည်သူမချိန်မှာကနုကမငုံရဲသူဟာသူတို့ရွာကပရှူကြီးဥကော်လီတယောက်ပဲရှိပါတယ်။ဆိုင်ရနဲ့ဆိုင်ရင်ဥကော်လီကတော့အတွေ့အကြုံကြီးမားပြီးဝါရင်ကနုကမငုံသမားကြီးတယောက်ဖြစ်ပါတယ်။ဆိုင်ရကတော့ယခုမှအသက်ကလေး16နှစ်သာရှိပါသေးတယ်။ရည်သူမချိန်မှာကနုကမနှစ်တိုင်းငုတ်တဲ့ဥကော်လီနဲ့ပတ်သက်ပြီးတော့လည်းအမျိုးမျိုးသောသတင်းကိုဆိုင်ရကကြားပူပါတယ်။ဥကော်လီတို့ရဲ့အဘေးဟာကနုကမငုံရင်ဤရည်သူမချိန်မှာငမန်းစားခံလိုက်ရပါတယ်။အစိမ့်တည်သောဥကော်လီရဲ့အဘေးဟာရည်သူမချိန်ဆောင်တည်းရဲ့ဖြစ်လို့နေပါတယ်။ဒါကြောင့်မို့ရည်သူမချိန်မှာတခြားကနုကမငုတ်သမားတွေကိုလက်မခံသူမြေးဖြစ်တဲ့ဥကော်လီတယောက်ကိုပဲခွင့်ပြုပါတယ်ဥကော်လီကလွဲပြီးအခြားတယောက်လာငုတ်ရင်သူ့ဘေးတရေကြီးကငမန်းနေနဲ့တိုက်လွတ်ပါတယ်ဤဒီကလည်းသူတို့ရွာသားတော်တော်များများကြုံခဲ့ပူတဲ့အတွေ့အကြုံပဲဖြစ်ပါတယ်နောက်တစ်ခုထူးခြားတာကတော့ရေသူမချိန်မှာဥကော်လီကနုကမငုတ်နေခြင်းမရှိရင်တခြားကနုကမငုတ်နေသူတွေစီဘယ်ငမန်းမှမလာပြီအဲ့ဒီလိုအခါမျိုးမှာကနုကမများကိုကောင်းစွာရနိုင်ပါတယ်ဥကော်လူသားရှိနေရင်တော့အခြားကနုကမငုံနေသူတွေစီငမန်းကြီးများကချက်ချင်းရောက်လာတတ်ကြတယ်လို့ဆိုပါတယ်။ဒီအခါမှာကနုကမငုံနေသူတွေဟာတန်ဆုပ်တူရင်ချင်းတွေကိုတော့မယူနိုင်ပဲရေပေါ်ကနေချက်ချင်းလှေပေါ်ပြေးတက်ကြရတယ်လို့ဆိုပါတယ်။ဆံရကရေသူမချိန်ကိုသွားရကောင်းလို့မသွားရကောင်းလို့ ਨੇ ချီတုံချတုံဖြစ်လို့နေပါတယ်။ဤငှက်ရဲ့ကြောက်ဆောင်တွင်တော့ဘလို့ငုံငုံကနုကမရနိုင်တော့မှမဟုတ်ပေ။ဒီနေ့ဥကော်လီကြီးရှိချင်မှရှိမှာပါ။ငါသွားကြည့်အောင်ပါပဲ။ဒီလိုအတွေ့နဲ့ဆိုင်ရဟာသူ့ရဲ့လေကိုရည်သူမချိန်ဘက်ကိုဥလှည့်လိုက်ပါတယ်။ဒီနေ့ဥကော်လီကိုရည်သူမချိန်နဲ့ကနုကမငုံတာမတွေ့ပါစေနဲ့လို့တလန်းလုံးဆူတောင်းလာခဲ့ပါတယ်။ဒါပေမဲ့ဆိုင်ရရဲ့ဆူတောင်းကမပြေခဲ့။ရည်သူမချိန်နဲ့လှည့်ကွေဝင်လိုက်တာနဲ့ဥကော်လီနဲ့ပပင်းတိုးပါတယ်။ကနုကမငုံရန်ရည်ထဲမစင်းမီလှေထဲမှာမီးဖို့နေတဲ့ဥကော်လီကဆိုင်ရကိုအံ့ဩသောအကြည့်နဲ့ခေါင်းပေါ်ကြည့်ပြီးသူ့ရည်ထဲကတက်လာရင်နားကိုမီးကင်ရန်မှွေးနေတဲ့မီးဖို့ကိုတော်သားတကြီးတဖူးဖူးမှုန့်နေပါတယ်။မိကိုယ်တွေလှေပေါ်ကနေဥထွက်လို့နေပါတယ်။ဆံရဟာမဝမရဲနဲ့ဥကော်လီအနာသူ့လှေကိုကတ်လှော်သွားပါတယ်။အဘကြီးဒီမှာကနုကမဟင်းစားလီငုတ်ချင်လို့ပါ။ထို့သောမဝမရဲပြောပါတယ်။ဆံရရဲ့သဘောကကွင်းပိုင်ချောင်းပိုင်တွေကိုတောင်းပန်အသိပေးတဲ့သဘောမျိုးခွင်းပြုချက်တောင်းခံတဲ့သဘောမျိုးဖြစ်ပါတယ်။ဒါကိုပဲပရှူးကြီးဥကော်လီကသူ့ကိုတမင်အရွဲတိုက်ပြောတယ်လို့ထင်လားမသိ။ငုတ်ပေါ်ကထိုကဲ့သို့တုံးတိတိပြန်ဖြေပါတယ်။ပြီးတော့မှဥကော်လီကမင်းကဟိုတဝဲကောင်းသားလားထို့သို့ထပ်မိပါတယ်ဆံရရဲ့အဖေဟာတဝဲသားဖြစ်တာမို့ဟုတ်ကဲ့ပါဟုပြောလိုက်ပါတယ်ဆံရဟာဥကော်လီလှေနဲ့ဝါးနှစ်ရိုက်အကွာလောက်မှာလှေကိုကြောက်ကျူးချပြီးမီးမွေပါတယ်
မိငိမ်မသွားနိုင်မှအတက်တီမှနနွင်းပတိကိုလပင်းဆွဲပြီးကြောက်စုကြိုးကိုကင်ပြီးတော့ရေထဲဆင်းလိုက်ပါတယ်။နနွင်းပတိဟာမိเจ้าများရှိရင်လူကိုရမ်းမရှာနိုင်အောင်ဖြစ်ပါတယ်။ဆံရရေထဲဆင်းလာချိန်မှာဥကော်လီကလှေပေါ်နိုင်မင်ကြံနေခဲ့ပါသေးတယ်။သူရေထဲဆင်းရန်ဒစုံတစ်ခုကိုလိုနေသေးတယ်လို့လှေပေါ်မှာပဲကြံရစ်နေပါတယ်။ရေအောက်ရောက်နေတဲ့ဆံရကရေအောက်မှာရှိတဲ့ကြောက်ဆောင်ကြောက်နေရန်ပြီးတွေ့ကပ်နေတဲ့ကနုကမာများကိုလက်နဲ့ရှောက်ဆံပါတယ်။အားလျော်စွာပဲကြောက်နေရန်တစ်ခုပေးမှာပကံလုံးကြီးတစ်လုံးကန်းရှိတဲ့ကနုကမာတစ်လုံးကိုတွေ့ပါတယ်ကနုကမာဆွဲကန့်နေတဲ့ကြောက်နေရန်နဲ့ကနုကမာကောင်ရဲ့ကိုလုံးကြားကိုတန်ဆူးနဲ့ထိုးပြီးကလော်ကြည့်ပါတယ်အလုံးကြီးတာမူတင်းပုံနဲ့ထုခွာမှရမယ်မှန်သိပြီးတင်းပုံနဲ့ထုခွာနေပါတယ်ကနုကမာတစ်လုံးရပြီလို့နောက်တစ်လုံးအတွေ့မှာတော့သူ့ရဲ့ခန္ဓာကိုယ်ကိုရေလုံးလာရိုက်ပါတယ်ရုတ်တရက်လန့်ပြီးလှည့်ကြည့်လိုက်တော့ရေထဲမှာမဲမဲတဲတဲအရိပ်တွေကိုဆံရမြင်ရပါတယ်ဥကော်လီဘေးတရေငါ့ကိုငမန်းနဲ့တိုက်လိပလားဟုသူ့ရဲ့အတွေ့မဆုံးခင်မှာရေးဒီပလုံစီလာပြီးတော့သူ့အနာကိုငမန်းတကောင်ရောက်လာပါတယ်။ငမန်းဟာလက်မောင်းတစ်စုံလောက်ရှိပြီးလူကိုအနေရဖြစ်နိုင်လောက်အောင်တော့အကောင့်မကြည့်ပေ။ဒါပေမဲ့နောက်ရေးပလုံစီနေတဲ့ရေးပလုံတန်းမှာတော့လူတရက်ထပ်ပင်ရှည်လျားတဲ့ငမန်းကြီးတကောင်ရဲ့အဆွဲကိုနေရောင်အောက်ကရေတဲ့ဖွေးဖွေးမြင်လိုက်ရပါတယ်။ရေသူမချိုင်မှာယခင်ကကနုကမာငုတ်သူတွေများနေတူဆံရလေကမာချင်းနဲ့အတူစူးကောတင်းပုတ်တို့ကိုပင်မယူနိုင်တော့ပဲငမန်းကနန်းလှေပေါ်ပြေးတက်လာရပါတယ်လှေပေါ်ရောက်တော့မော်မော်နဲ့ပရှူးကြီးဥကော်လီလေးကိုရှာကြည့်ပါတယ်လုံးဝမတွေ့ရပြီဥကော်လီရဲ့လှေရထားခဲ့တဲ့နေရာမှာတော့ရေပွက်တွေတဖွေးဖွေးထနေတာကိုပဲလှမ်းမြင်ရပါတယ်ဆံရကရေထဲကချင်းကိုပြန်ဆွဲတင်ပြီးစောစောကဥကော်လီလှေရထားခဲ့တဲ့နေရာကနေဖြတ်ပြန်လာပါတယ်သူလှမ်းကြည့်စဉ်ကတော့ရေပွက်များဖွေးဖွေးထားပြီးမြင်နေရတာဟာငမန်းနေတောင်းချမ်းနေခြင်းကြောင့်ပဲဖြစ်ပါတယ်ဆံရဟာပြောမယုံကြုံမသည်ဆိုသလိုယခုကိုတွေ့ကြုံလာရပြီဖြစ်တော့တွေးမိတိုင်းကြောချမ်းပြီးအိမ်ပြန်လာခဲ့ပါတယ်။ဆံရအိမ်ရောက်ပြီလို့ကွန်းတရာညက်ပင်မချလိုက်။အိမ်ရှိကိုစလုံးကြီးဥထော်ရောက်လာပါတယ်။အဖိုးကြီးဟာအသက်80ကျော်ပြီးခါးလဲကုန်းနေပြီဖြစ်ပါတယ်။ဘဲကိုသွားသွားတောင်ဝေးထောက်၍သွားလာရခြင်းဖြစ်ပါတယ်။ဤအဖိုးကြီးဟာယခင်ကကနုကမာငုတ်ရမှာနာမည်ကြီးရင်ငုတ်သမားယခုတော့လဲအသက်ကြီးပြီဖြစ်တာမို့ကနုကမာမငုတ်နိုင်တော့ပြီ။ကနုကမာသွားငုတ်တယ်လို့သတင်းနှံ့ရတဲ့အိမ်တိုင်းကိုလိုက်ပြီးတော့ဟင်းစားတောင်းတတဲ့သူဖြစ်ပါတယ်။ယခုလဲသူကနုကမာသွားငုတ်တီကြားတာမို့ဟင်းစားတောင်းရန်လာပြီးဆိုတာကိုဆံရတယောက်မမေးဘဲသိလိုက်ပါတယ်။ဆံရကိုမြင်တာနဲ့အဖိုးကြီးကလည်းတောင်းနေကြအတိုင်းပဲ။လူလေးကနုကမာသွားငုတ်တယ်ကြားတယ်။ဟင်းစားလေးမျှပါအောင်ကွ။ထို့သူဆိုလာပါတယ်။ကနုကမာသွားငုတ်တာတော့ဟုတ်ပါတယ်ဗျ။ဒီနေ့ငှက်ရဲကြောက်ဆောင်တာတခြားလူတွေနေရဦးထားကြလို့ရည်သူမချိုင်နဲ့သွားငုတ်တာဥကော်လီကြီးအဘေးရလေငမန်းနဲ့တိုက်လှုပ်လို့တလုံးမမရပဲပြန်ပြေးလာခဲ့ရတယ်အဘရဲ့ဟေးလူလေးကိုဥကော်လီဘေးတရေကဘလို့တိုက်လှုပ်တုံးဩကျွန်တော်ရည်သူမချိုင်နဲ့ရောက်တော့ဥကော်လီကိုလည်းကနုကမာငုတ်ဖို့တွေ့တယ်ကျွန်တော်ကသူ့ကိုခွင့်ပန်ပြီးဆင်းငုတ်တော့ငမန်းနေလိုက်လာလို့တက်ပြေးလာခဲ့ရတယ်ဟုတ်လားကွအဲ့ဒီလိုက်လာတဲ့ငမန်းနေကဥကော်လီရောမကြိုက်ဘူးလားကျွန်တော်ရည်ရေကတက်လာတော့ဥကော်လီကိုမတွေ့ရတော့ဘူးအဘသူကနုကမာငုတ်နေခဲ့တဲ့နေရာမှာလဲငမန်းနေပဲတွေ့တယ်။သူ့အဖေတရေကြီးဟာကျွန်တော်ကိုဆံရစကားမဆုံးခင်စလုံးကြီးကသွားကျုလီထွက်ရဲပါတယ်။လူလေးကိုငမန်းနဲ့တိုက်လှုပ်တာဥကော်လီဘေးတရေကြီးမဟုတ်ဘူးလူလေး။ဥကော်လီကိုယ်တိုင်လူလေးကိုငမန်းကိုက်အောင်တမင်လှုပ်တာ။ဟင်?ဥကော်လီကိုယ်တိုင်လှုပ်တာ?ဟုတ်လားအဖ။ဆံရကအံ့အားတသိမ့်မေးလိုက်ပါတယ်။ဟုတ်တယ်ကွယ်လူလေး။ကနုကမာငုတ်တဲ့သူချင်းချင်းမညီညွတ်ကြရင်ညစ်လို့ရတယ်။ခုလေလူလေးကနုကမာငုတ်နေတော့ဥကော်လီကသူငုတ်နေတဲ့ကနုကမာတလုံးထုခွဲပြီးတော့လှေပေါ်ပြန်တက်လာပါလိမ့်မယ်ကနုကမာနိုင်ရရင်ငမန်းနေရချက်ချင်းလိုက်လာတတ်တယ်ဒါအောင်တိတော့ဥကော်လီကရည်သူမချိုင်မှာဘသူမှကနုကမာလာမငုတ်ရင်အောင်ဒီနီးနဲ့လှုပ်ထတာဖြစ်ရမယ်ဟာဟုတ်ပြီအဖေဟုတ်ပြီနေ့လည်ကဒီနီးနဲ့သူကျွန်တော်လှုပ်သွားတာပဲကျွန်တော်ရည်ထဲကတက်လာတော့ဥကော်လီကိုရည်သူမချိုင်နဲ့မတွေ့ရတော့ဘူးကနုကမာကောင်နေထုခွဲပြီးသူလစ်မှာပေါ့မနေ့ပြန်ကျွန်တော်သွားဦးမယ်အဖဒီအဖိုးကြီးနဲ့ကျွန်တော်မနေ့ပြန်တော့တွေ့ကြရောပေါ့။ရန်ဒီပါတီတော့မဖြစ်ကြပါနဲ့ကွယ်။ကနုကမာငုတ်တယ်ဆိုတာအသက်ဆွံ့ပြီးလှုပ်ကြရတာ။တန်တိုင်မင်မင်ပဲလှုပ်ကြပေါ့။စလုံးကြီးကအီမြတာပြောပြီးပြန်သွားခဲ့ပါတယ်။သူ့ထက်ဦးပြီးတော့ရည်သူမချိုင်မှာဆံရကိုတွေ့ရတော့အဖိုးကြီးဥကော်လီကြောင်အန်းအန်းဖြစ်သွားခဲ့ပါတယ်။ဒီကောင်ကခုထိငမန်းကြိုက်ပြီးမသေးသေးဘူးကို။ဒီလိုအတွေ့နဲ့မျက်လုံးဆွေကြည့်ပါတယ်။ပြီးတဲ့နောက်ဥကော်လီကမင်းမနေ့ကကနုကမာတော်တော်ရရဲ့လားထိငေါ်တဲ့အတန်နဲ့ထိုးသူမေးပါတယ်ရမလားဗျခင်ဗျားကကနုကမာကောင်လေးကိုတူနဲ့ထုခွဲထားပြီးတော့ဒီညှိနှိုင်းရတော့ငမန်းနေလိုက်လို့ပြေးခဲ့ရတာပေါ့
ดีมาพูดดีนี่เนี่ยเขามีเจ้าเนี่ยเขามีเอาเลยเจ้าเปลี่ยนโลกอะไรไหมเขามีเอาเราเหยียดดูมาใช่เนี่ยกันดูกันมาลางงูดูแลโอ้ดีนี่เนี่ยโลกนี่จะเป็นมโหฬารสัญญาการทูตเปลี่ยวไปเลยไม่เอาไปดูเปลี่ยวอะไรอุกอลีกาเหยียดเจ้าเนี่ยเปลี่ยนไม่ไปเลยเจ้าตัวผู้เสียมาสั่งเลยกันดูกันมางูอะไรตัวนี้ไปตีเราเปล่าเปล่าพูดจีอุกอลีกาขนาดไงตัวปีบ้าเอ๊ะไม่ได้ยินเปล่าน้อยอยู่อะไรไปดูมาเช่ามาเปลี่ยวเนาะ ดีกว่าสามเมนงานเนี่ยเนี่ยเอาไปตีบุษย์ตัวเนี่ยงูจาระบ่แต่ชาลูรีดีลูกบ้านเช่ากูตีด้วยยี่ดูมาใช่มาเนจินยาจีกันดูกันมางูดูรีปีด้วยเลยไหมงาก้างาปีเตยจีเนี่ยดูมามาลายยังเช่าหลังทายาระกว่าก้ามีเลยบ่กระดิ่งตีบ้าสิจะน้องบ้ากันรู้สิจ้าแกดีนี่จะน้องเอ๋บ้าดูยังงูจาระบ่เอ๋บ้ากว่าดีลูกพี่บ่ดอพูดจีอุกอลีกาตุลีบ้ากันนี่ยี่เดือนสิ้นตัวเอ๋ขามาสัญญากันเลยกันดูกันมางูยังตุลีบ้ากันนี่เช็ดเช่นสิ้นไรบ
်ဆိုတဲ့ဝတ္ထုဇလံတို့လေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနားဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ